ကျွန်တော်ကဘာလို့ဒီမှာလဲဆိုတော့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 ကျွ
Myanmar Plaza ဆိုတာဒီလူငယ်တွေကြားမှာပေါ့เนาะအရန်ကိုဒီစီကားလုံးတဲ့နေရာဖြစ်ပါတယ်ဒါနဲ့လည်းအခုကိုဗစ်ကာလကြီးလည်းဖြစ်တဲ့အတွက်ကြောင့်လူတွေတော့တော်တော်ပါဝါပြီပေါ့เนาะကဲအကြမ်းမို့ဒီကိုဗစ်ကလည်းမင်းမတက်ဖြစ်နေတော့အားလုံးလည်းကျမတွေလည်း view ဆိုင်ကြပါလူစုလူဝေးလည်းရှောင်ရှားကြပါပြီးတော့နောက်တစ်ချောင်းဆိုရင်လည်းအုပ်ထားကြပါခင်ဗျကဲဒါဆိုရင်ကေဗင်တို့တွားဆာကြရအောင် Let's go ကိုကြီးတောက်တွေ့ရလို့ကြည့်အောင်ဖက်မေးကြည့်ကြည့်အောင်ပေါ့เนาะအကောမင်္ဂလာပါဟုတ်အကောဒီချက်တော့မေးချင်လို့ပါကျွန်တော်တို့ Suji Entertainment ပါခင်ဗျအဲ့ဒါလေးကျွန်တော်တို့ဂိမ်းလေးကစားပြီးတော့လေအဲ့ဒါလုပ်ချင်တော့ဟာအကောအဆင်ပြေလားမသိဘူးဟုတ်အဆင်ပြေပါရဲ့အချိန်လေးခဏလောက်ရမယ်နော်အချိန်ပေးပါနော်တိတ်မကြောက်ဘူးโอเคအဆင်လေးအရင်ဆုံးတစ်ချက်မေးဆက်ပေးပါအောင်အကောနာမည်တစ်ချက်မေးဆက်ပေးပါအောင်ဟုတ်ကျွန်တော်နာမည်ကထက်ကိုထွန်ပါအကောအကောကျွန်တော်တော့မဟုတ်ပါလားမမသူရပါဘာပဲโอเคအဲ့ဒါတကယ်လို့ကျွန်တော်တို့ကွာဒီဂိမ်းမှနိုင်လို့ရှိရင်ကွာစုချင်းဝင်200ရမှာ so အခုဒီအဲ့ဒီ200နဲ့ဆိုအခုဘာလို့ချင်အိမ်ပြန်လို့ရပြီနဲ့ဒီအိမ်ပြန်လို့ရပြီလားဟုတ်တယ်အိမ်မှာလေဘုဒ္ဓတွေမဟုတ်ဝင်သွားပြီမှာအိမ်မှာ stay on နေနေရဲ့မိသားစုတွေတော့မဟုတ်ဝင်သွားပါဘူးโอเคโอเคအဲ့ဒါကေဗင်တို့ဘယ်လိုဂိမ်းလေးဆော့မလဲဆိုတာဆက်ကြည့်ဆောင်ကြည့်မယ်နော်ကေဗင်ပြောပြပေးမယ်နော်ကဲဒါဆိုရင်ကေဗင်တို့ဘယ်လိုဂိမ်းလေးကစားမလဲဆိုတော့ကေဗင်တို့ဒီမှာအခွက်လေးရှိပါတယ်ဒီမှာအနီရောင်ခွက်လေးတစ်ခွက်ရှိပါတယ်ကေဗင်တို့ဘယ်လိုဂိမ်းစမလဲဆိုတော့10မိနစ်အတွင်းမှာကေဗင်တို့အဆုံးအခွက်လေးတွေကိုအပေါ်ကိုဒီလိုမျိုးအမြန်လေးသွားတာဖြစ်ပါတယ်တကယ်လို့10မိနစ်အတွင်းမှာဒါကိုဒီခွက်လေးကကွာဒီလိုဖြစ်သွားပြီဆိုရင်တော့ဒါကေဗင်တို့စုချင်းဝင်200ရမှာဖြစ်ပါခင်ဗျာကဲအကိုအဲ့ဒါလေးနည်းနည်းစိတ်ဝင်စားလားမသိဘူးဒါမျိုးလေးစိတ်ဝင်စားပါ try ကြလားလေးကြည့်လိုက်မယ်။โอเคအဲ့ဒါဆိုရင်ကေဗင်တို့စပြီးတော့ try ကြည့်အောင်။ကဲအားလုံးပဲစုတောင်းပေးကြပါအကိုတို့လည်း။ Okay then. ကဲဒါဆိုရင်အကိုစူးစမ်းဖို့ fighting ပဲလား။ Fighting. Okay ဒါဆိုရင်ကေဗင်တို့10မိနစ်ကိုအချိန်စမှတ်တယ်မှာဖြစ်ပါလေ။ 5 4 3 2 1 go. ဒီမှာနော်။ကဲကဲအကို fighting. Fighting တော့အကို။မြင်းမြင်းမြင်းကဲ50 second အကူဖိုက်တင်မြန်မြန်လုံးမယ်လမ်းပြင်မှာရမှာနော် come on come on ဟေးဖိုက်တင် okay ကဲအကူဖိုက်တင်တော့10မိနစ်အတွင်းတော့ကဲအကူ second 30ပဲကျန်သွားတော့တယ်ခင်ဗျာကဲတခွက်ပြည့်နေပါပြီကဲအကူဖိုက်တင်ကဲစကန20ပဲကျန်မာတော့တယ်နော်အကူဖိုက်တင်းမမြန်15စကန်ပဲကျန်တော့တယ်10စကန်ပဲကျန်တော့တယ်6 3 2 1 go ပြောကျတော့တယ်မာတော့အကူပတ်တိပါပဲစောကိုလည်းမိနာရဲ့အယောင်စိတ်လို့ရှားနေပါပြီ။ Okay ကို congratulation ပါ။ဒါဆိုရင်ကျွန်တော်ဒါဆိုရင်အကို200ရပြီပေါ့နော်။ဒါဆိုရင်အကိုအရင်ဆုံးခုဘာလုပ်မလဲ။ဒီတော့အလုံးအရင်ဝင်လာ။အလုံးအရင်ဝင်လာမှာ။ဒါအဲ့ဆိုရင်အကိုတခုတော့ကျွန်တော် broadcast လုပ်ချင်။အကိုအင်ဟာကြံခဲ့တဲ့လူတယောက်ယောက်ကိုခေါ်ပြီးတော့မစားချင်လည်းမပြောပြအောင်။ Okay.စားခြင်းနဲ့မဝယ်လာမယ်လို့ကိုပြောပြရအောင်ဟုတ်ကဲ့ကဲအဖေစားကြည့်အောင်ကဲ congratulation ပါတကယ်ဝမ်းသာပါတယ်ပထမဆုံးထိပေါက်သွားပါတယ်လုံးဝကွက်တီကိုထိပေါက်သွားဖြစ်ပါတယ်အခုဘယ်လိုလုပ်မလဲဆိုတော့အခုရဲ့ဒီအိမ်သားတယောက်ယောက်ကိုပေါ့နော်အခုအစိမ်းဟုံးနေနေတဲ့အိမ်သားတွေကနေပြီးတော့ကဗင်တို့ဖုန်းဆက်ပြီးတော့ဗာစားခြင်းလဲဆိုတော့မေးပြအောင်ဖြစ်ပါတယ်ဒါအပျော်လေးကိုဝင်ထားပြီးချင်း sharing လုပ်ပြရပါတော့ကဲဒါဆိုရင်အခုအင်သားတရားရောချက်ဖုန်းခေါ်ပေးပါကဲပြီးတော့ရှင်ရင် तू ဘာစားခြင်းလဲငါဒီမှာညီမပလာဇမာဂိမ်းဆိုတာ200တောင်ရရတော့ဘာစားခြင်းလဲဆိုတာချက်မေးပေးရအောင်โอเคတော့
ကလပ်ပြီးတုံးနေအဲ့ဒါပြောနေပါကြီးအဲ့ဒါပြောနေပါကြီးကျွန်တော်အမအောင်ဖုန်းခေါ်လိုက်နော်တူစက်နော်ကျွန်တော်အမအောင်ဖုန်းခေါ်လိုက်ကဲတူအမအောင်ဖုန်းဆက်နေအရန်တော့အရန်အမအောင်အရန်ချစ်တဲ့မောင်လေးပေါ့နော်အတင်သားရဲ့ဖာသူမဖုန်းကြည့်ရအောင်ဟောကဲအဲ့ဒါဆိုရင်ဆက်ကြမယ်ကဲကဲကဲဒီကားလေးဖန်တာပါဗျာဖန်တာဖုန်းတော့မကင်သေးပါဟယ်လိုဟယ်လိုမိုက်ကိတလာဟုတ်တယ်အာတာဟိုထက်ကိုတုံချက်ပြေပါပြီလားပြေအာဒီမှာကလေဂိမ်းစောရလေအာ2000လက်ဟိုစုရလို့အာဘာစားအောင်မလဲလို့အာလမ်းမေးရအာဒီမှာဝေးလာမလားမေးလိုက်လေဘာစားမလဲလို့ဝေးလာခဲ့မယ်လို့ဘာစားမလဲလေ2000ပေါ့ပြောလိုက်ပါဟေးပြောအာဒီမှာခင်းစောတာ2000စုရလို့ဘာစားအောင်လဲလို့ဘာဘာဘာကျန်နေပြန်ပါဘာလို့လဲစားချင်လားမေးဘာစားချင်လဲကြွကြွစားချင်လားပီဇာစားချင်လားအဲပီဇာနဲ့မျိုးကြွကြွမဝင်လာပြန်ပါโอเคအာလူတွေရပဲခဲ့မယ်နော်အာပီဇာဒေးရှိတယ်ဘယ်လောက်တော့အာ1900ပဲရှိပါတယ်ဟိုင်းဟိုင်းဝယ်ဝယ်ကလေးအာရညညလေးဝယ်ခဲ့မယ်ဟုတ်ပြီလားဓာတ်လည်းမလုပ်လာနဲ့ဟာဟာပပလေးပုတ်ခဲ့မယ်ပပလေးပုတ်ခဲ့မယ်အာဒါပဲနော်မေအာဒီရချားလိုက်ပြီကဲအာကဲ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 အားဆိုရင်ကိုကျွန်တော်တော့ကြောက်ကြမချွေးကြမှာအဘမောကေစီပဲရှိရ Okay ဆီရ Okay ပါအကိုအရန်ကျေစွတင်ပါတယ်နော်အရန်လည်းဂုံယူပါတယ်အခုအကိုဘောဘယ်လိုမြင်လဲဒီလိုဂိမ်းစီစဉ်လေးကောင်းပါရဲ့ဒီကလည်းမှာအကိုလည်းတွားဂီယူဆိုင်ပါလို့ဟာဟတ်တီပါဟမ်ဟတ်တီပါမြင်တော့အရန်ဟတ်တီပါ Okay ပါအကိုအားကျေစွတင်ပါတယ်အဆောင်ရင်ကျွန်တော်ဟိုစုချင်းငွေတွေကျွန်တော်စတာပြောမယ်နော်ဟုတ်ကဲအားလုံးအကိုကျေးဇူးတင်ပါတယ်။ Thank you ပါ။ Congratulations ပါ။နောက်လည်းလာပြီးတော့တွေ့ကြတဲ့ခါကျရှင်ဝင်ချောင်းပြပအောင်လို့။ဟုတ်ကဲ့ပါဟုတ်။နောက်လည်းဂိမ်းလေးလေးဆက်ကြမှာတည်ရစ။ဟုတ်ကဲအားလုံးလေးအကိုနောက်ဆုံးနေတယ်လေ။ကျွန်တော်တို့ sign လေးတစ်ခုလောက်ပါ။ Suji ကျွန်တော်တို့ Suji Entertainment ဆိုတာလေ။ Suji sign လေးတစ်ခုလောက်လုပ်ချင်။နော်ဟုတ်တယ်။ကျွန်တော်တို့ S button လေးလုပ်ချင်တယ်။အကိုအောက်ကနေပြီးတော့ white လေးပွားတယ်။ဟာတည်တယ်။ကဲ3 2 1 go ဒီတမားရဲအဲ့ဒါကတော့ဒီတမားရဲတော်တော်ကဲအဲ့ဆိုရင်ကတင်တို့ခုနကဂရက်ကိုရတော့သူစွချင်းကို2000ရပြီးသွားပြီဆိုတော့ကတင်အခုလောက်ရှာတာလေဟိုအမကြီးတယောက်တွေ့ရသလားညီမကြီးမဟုတ်ပါဘူးညီမကြီးတယောက်တွေ့ရကဲအဲ့ဒါကတင်တို့တားပြီးတော့တစ်ချက်မေးကြည့်အောင်ကတင်တို့အာလမ်အာလာလေးဆိုတာအမတချို့ကနားလေပါဟိုမြင်လာပါဟိုကကဗင်တို့ကလေဟိုစူဂျီအန်တာတိန်မန့်ရမှာခင်ဗျအဲ့ဒါလေကဗင်တို့ဂိမ်းလေးကစားချင်တော့အဆင်ပြေလားမသိခင်ဗျရရအဆင်ပြေဟုတ်ဟုတ်ကဗင်တို့ဆန်လေးလောက်လေအချိန်လေးပေးပါနော်โอเคအဲ့ဆိုရင်ဟိုတချင်ရင်ဆုံးပေါ့နော်အမနမေလေးနဲ့ချက်ဒီဟိုဘာကိစ္စလေးကြောင့်လာလဲချက်မိဆက်ပြီးပါအာဟိုဟိုရှင်နန်းတော့လာတာပါအာရှိလာဝင်လာပါလားရှင်နော်ရှင်ရှင်လာကဲကဲကဲမိုက်တယ်နော်ဟိုဟိုလေအမေကို surprise လာလုပ်ပေးတယ်ဝါတကယ်မိမိချစ်တဲ့တနည်းလေးရောတနေ့ညီမလေးကဘဲရှိလားအင်းစင်ငယ်စင်ငယ် happy birthday ဆက်ပေးလိုက်ကျူကောကဒီဘယ်ပါနေလားဟာလေဒီပေါ့နော်ဒီဂိမ်းမှာတော့နိုင်လို့ရှင်စုချင်းငွေ2000ရမှာအဲ2000နဲ့ညီမဘာလေးလုံးမှာ2000ရလို့ရှင်လားအ2000ရလို့ရှိရင်ဟိုစာဝတ်မယ်မဖြစ်ဖြစ်အောင်ရ2021 better life project အဲ planner ဝယ်မှာကွာအခုပတ်စံမရှိသေးလို့မဝရသေးဘူးအော်အဲ့ဒါဝယ်မယ်အဲ့ဒါဟုတ်တယ်2021 planner ဝယ်မယ်တကယ်လဲ2000ဝယ်တကယ်ရောက်ဝယ်မှာလားဝယ်မှာဟောကျွန်တော်ခင်ဗျားကလိုက်ကြည့်မှာနော်ဝယ်မှာအဲ2000ရဖို့တော့ကအဲအဲ့ဒီအဲ့ဒါအဲ့စာဝတ်လည်း2000အဲ့ဒါရအဲ့ဒါဝယ်မှာစာဝတ်ဝယ်မှာโอเคเนาะจ้าเนาะโอเคอ่ะส่วนคาเฟ่นกเกมนี่ก็คือก็กระซ่าจําเลยเนาะไม่ขายได้หรอลงอ่ะไม่ขายไม่ขายลงอ่ะไม่ขายเนาะอกูบลูเกมนี่กระซ่ามั้ยเลยสรอกคาเฟ่นกอ่ะกว่ายูโยเลยคาเฟ่นอ่ะห่มเดี๋ยวบอกไล่เดญาติมาได้กองขาห่มเดี๋ยวกองขาไม่ห่มอุ๊ยส่วนกองเงินอ่ะอ้าวเสร็จขาบอกมาต้องขานอกคืนสิอ๋อต้องขาโอเคล่ะได้ผมก็ตั้งชื่อเหมือนป่ะเนาะว่าห่มเดี๋ยวเงินๆลงมาเนาะห่ม
ก็ได้อะไรก็ได้เดี๋ยวเนี่ยอ๋อสิจิโดทายอ่ะเสกอ่ะต้องมาเอาไปสิเหรอเนี่ยโอ้คนละคนนะอ่ะนี่โอเคละทายสิมั้ยล่ะคือเราไม่อยากเลยดิบางทีเราแค่เพียงดูเกฟเปียวมาเอาได้ๆเนาะสเปเชียลเกฟเปียวมาโซทายสิจ๋ามั้ยล่ะซาบิ้วเกอ่ะสิมาเรียกเราคนละกับกิงลีโกสตอร์อัสเซทลงไปดิแชลเลนจ์โกอ่ะเราแค่เพียงดูซาบิ้วทายสิอ่ะไฟติ้งเนาะไฟติ้งไฟติ้งเกอ่ะสิซาจ๋ามั้ย ก็ทำอะไรมาเนาะเนี่ยๆเปียวมาเนาะเค้าเนี่ยโหโหเด้โหเออตะกอนเอาเนาะตะกอนเอาเนาะกูเป็นนักกู้ชีพเมย์ก็ต้องกูหมั่นเอาอยู่เฉยๆเนาะโอเคโอเคเกอฮารุกูเมย์เนาะโหโหเนี่ยๆเนาะมาเนาะเนี่ยๆเนาะนักกู้เมย์ว่าอีกนี่กากูอยู่ว่ากูว่ากูเออดารุโหเด้โห เออมาเนี่ยเนี่ยๆๆโอเคโอเคคุณน่ะคุณมาต้องการจันทร์ดิเหรอเนาะต้องการจันทร์ดิเหรอต้องการยืนอยู่ในนี้ป่ะเนี่ยมาเหรอเก๋นี่เนาะเก๋โอเคโอเคโอ้เก๋ต้องการอยู่ในใช่มั้ยอ่ะส่วนเนี่ยญาติมาดิกูนี่มาอนาคตจะไปเลยไม่ว่าซะโหเว้ยมาเนาะอะเราไม่ได้ไม่ใช่ เจ้าหนี้ย้ายมาเลยทีนี้ยังละกี้ได้มั้ยติล่ะเจ้าหนี้ยังละกี้ได้มั้ยอันนี้ไม่ใช่หัวกามานานเลยตะบุดะเบกาเสียมันไม่ดีโหลถ่ายนี่ล่ะอ๋อนอกกี้ได้ขึ้นตาเจ้าหนี้ยังมาเลยเจ้าหนี้ยังมาเลยเราอยู่ไม่ได้ไม่ได้ว่าซาวเลยไม่อยากไปนะจ้าอ๋อถ้าซะเองอ่ะเสกูบ่ได้เว้ยมาล่ะซาวล่ะซาวก็ตัวออนไลน์มามันไม่ก็อ่ะเสกูเคยโนซื้อจริงก็ได้ซื้อขาดไปแล้วนะครับเจ้าหนี้ยังมาเลยเจ้าหนี้ยังมาเลยก็อ
Aku suka yang hal ni. Yang kau yang jual ni lah. Jual ni, jual ni. Atau perlu yang tuh jual macam? Aku pun semua jual ni mali. Di ni, di sini ni pun semua yang ni rumah, rumah suka lah ni sudah jual. Aku pun jual ni, pun ni jual mali. Asal, kena le jual ni deh, no. Okay, asal aku nak sengsai ni lepas ni, tak suji pun tak kekayaan tu esok ni lepas. Di mana dia, dulu kange, dulu ni. Di bawah itu ada dua orang, ada dua orang. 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 Ada dua Mereka dah lalu yang kau bawa ni. Ada apa? Kau nak tuai lalu ya? Kenal, kenal. Tetap dia ni. Tetap lah. Amin mati.